ူဝင်ပြိတ်သက်တွေရေဒီနေ့ဆယ်လင်စနက်အစီအစဉ်မှာပါဝင်မဲ့သူကတော့ကိုလင်းရောက်ခဲ့ပဲဖြစ်ပါတယ်ကိုမင်္ဂလာပါဟယ်လိုမင်္ဂလာပါဆယ်လင်စနက်အစီအစဉ်ရပါမေကုံးလေးဖြေဖို့အတွက်ကို ready ရလားရှင်โอเค ready ပါပဲနာမည်ပြောင်းရပါတယ်နာမည်ပြောင်းကကြောင်လေးဘာလို့ကြောင်လေးဖြစ်သွားဘာလို့ကြောင်လေးဖြစ်တာလဲဆိုတော့ကျွန်တော်အကိုကကြောင်ကြီးဆိုတော့ကျွန်တော်ကကြောင်လေးဖြစ်သွားမမလေးလားညီမလေးလားညီမလေးပေါ့အရန်ခင်တဲ့ပေါ်တာတွေဆိုရင်အရန်ခင်တဲ့ပေါ်တာတွေကအောင်လေးရယ်ပြီးတော့လူကတ်ရယ်တိုင်ရွန်ရယ်ပြီးတော့ငယ်ငယ်ချင်းတွေပေါ့ပြိတက်တွေမသိသေးတဲ့လှုပ်ဝက်ချက်ဆိုဘာဖြစ်မလဲရှင့်ပြိတက်တွေမသိသေးတဲ့လှုပ်ဝက်ချက်ကအရန်ချစ်တတ်တာကိုယ်စိတ်ကူးတွေကအကောင်မလေးပုံစံကိုယ်စိတ်ကူးတွေကအကောင်မလေးပုံစံကရိုးရိုးအေးအေးလေးပြီးတော့ကိုယ့်ပေါ်တစ္ဆာရှိရှိနဲ့အမြဲတမ်းကိုယ်အကူတစ္ဆာချစ်ပေးမဲ့အကောင်မလေးပုံစံပေါ့အဖေလား RS လားခမ်းမ်းကြည့်ပေါ့ဘာဖြစ်မထင်လက်တွေ့မလုပ်ဖြစ်တဲ့စိတ်ကူးလေးတွေရှိလားရှင်အဖေနဲ့အမေကိုအဲ့လိုအရန်ချစ်ရတာနဲ့ဘာမှမဖတ်ဘူးမေးသမျှမေးခွန်းတွေကိုလိမ်ဖြေဘူးလားမေးသမျှမေးခွန်းတွေကိုကျွန်တော်တစ်ခါလေးတော့လိမ်ဖြေတာပေါ့ခွဲစိတ်ရမယ်ဆိုလို့ရှင်ရောဘယ်အပိုင်းကိုခွဲစိတ်ချင်လဲခွဲစိတ်ရမယ်ဆိုရင်ကျွန်တော်ဘယ်အပိုင်းကိုခွဲစိတ်ရအောင်လဲဘယ်ပိုင်းခွဲစိတ်ရအောင်လဲကျွန်တော်ဘယ်ပိုင်းမှမခွဲစိတ်ချင်ဘူးချစ်လားအလုပ်လားမင်းအလုပ်ပေါ့ဘွားအတွက်တန်ဖိုးအရှိဆုံးအရာတွေကကျွန်တော်ရဲ့အမေရဲ့ကျွန်တော်ရဲ့အဖေရဲ့ကျွန်တော်ရဲ့ညီလေးရဲ့ပြီးတော့နောင်မှဖြစ်လာမယ်ကျွန်တော်ရဲ့မိန်းမရဲ့နောင်ဖြစ်လာမယ်ကျွန်တော်ရဲ့ဒါလေးရဲ့တမီးလေးရဲ့ပေါ့ဒိတ်လှုပ်ချင်တဲ့သူရှိလားဆိုရင်ဒိတ်လှုပ်ချင်တဲ့လူကအခုတော့မရှိသေးဘူးလားမိတ်ကတ်ကြိုက်လားမိတ်ကတ်မကြိုက်ဘူးကဲဒါဆိုရင်မောတယ်လားမင်းသားလားတကယ်ဖြစ်ချင်တာတော့တေးရုပ်ဆောင်ပေါ့နော်အတေးဆောင်ဖြစ်ချင်တာပါ။နှင်းချတတ်လားဆိုလို့ရှင်ရော။ကြောက်ကြော်တတ်တယ်။အဲပြီးတော့ခေါင်းဖက်ပြုတ်တတ်တယ်။ကိုလင်းအောင်ခက်ကအချောက်ကြီးလားဆိုပြီးတော့ပြောလိုက်။ဘယ်လိုပြောလဲ။ဟုတ်ပေါ့။တကယ်မဟုတ်ပါဘူး။အဲ့မေးခွန်းတွေပဲမေးနေချာ။အဘူကျုလေးကဘာလို့ဓာတ်ပုံရရင်ရေမက်ကိုကင်တာလဲ။တူးလေးနဲ့တူလုံးနဲ့တူတယ်။အကိမ့်ပါလေလား။ SD လား။ပိန်နဝရတာအဓိကမဟုတ်ပါဘူး။အဓိကစိတ်ထားလေးလိုက်တော့ပါလေ။ကိုကိုကိုကြည့်ပြီးတော့ဖျားတရတာမျိုးတွေရောရှိလား။နမိုးလင်းလို့မှန်ကြည့်လိုက်ရင်လေကိုမျက်နှာကိုမြင်ပြီးတော့ပြန်ချောတာပဲအတားပြောတာပါသူရဲ့ပြိတ္တတွေကိုဟို TikTok လို့ပုံစံမျိုးလေးတစ်ချက်လောက်လုပ်ပြအောင်အခုရဲ့ TikTok ဗီဒီယိုဖိုင်လေးဟုတ်တယ် TikTok ဘုံကလည်းဒီအိမ်လေးနဲ့ပဲဒီလိုလေးလားကဲဆယ်လင်းစနပ်ပြိတ္တတွေကိုနှုတ်ဆက်ပေးပါအောင်အခုအဲဟုတ်ကဲ့အားလုံးအခုကြည့်ရှုနေတဲ့လူအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့အမြဲတမ်းပျော်ရွှင်နိုင်ကြပါစေလို့နှုတ်ဆက်ပါတယ်ကျွန်တော်လည်းအမြဲတမ်းချစ်ပေးကြပါလို့